ကိုယ်ဘုံမကျင်တာသူကိုဘယ်အတွက်ကြောင့်ချားရွေးပို့ခင်မင်းတို့တငယ်ချင်းတွေကမိလာတော့ကိုမလူလူပါရင်ထမရေမူရိဆွေလာတလူမကျင်တာသူကိုဘဝတစ်ခုလုံးပေးဆဲချင်မဲ့ကို ကိုယ်ဘုံမကျင်တာသူကိုဘယ်အတွက်ကြောင့်ချားရွေးပို့ခင်မင်းတို့တငယ်ချင်းတွေကမိလာတော့ကိုမလူလူပါရင်ထမရေမူရိဆွေလာတလူမကျင်တာသူကိုဘဝတစ်ခုလုံးပေးဆဲချင်မဲ့ကိုဒီစံသူချူမူသာဖွင့်ချစ်တဲ့ဓာတ်တွေဆို ยงจาลูกบ่มามีเเม่หมองมาเบ้เยชิบ่ายเจชูจิตโตบ่ตินมาอูซูจิเลเยยิมมาเมโกติสอดีนี่เดวาชูลัวมุยยาตูเป้ตวาเลยินเนกาเมเมยอลูจิเซมองเยชู ကိုယ်ဘုံမကျင်တာသူကိုဘယ်အတွက်ကြောင့်ချားရွေးပို့ခင်မင်းတို့တငယ်ချင်းတွေကမိလာတော့ကိုမလူလူပါရင်ထမရေမူရိဆွေလာတလူမကျင်တာသူကိုဘဝတစ်ခုလုံးပေးဆဲချင်မဲ့ကို ตุจูโอยุนซาลีเดเมียมาวีชูมายารีเนมองโกยุนออจิตะกาลีซูฮันซองญาตวายะตุชูชิกะลูมงนะลูมองโกมองโกอะลวงวีนาตุปีตวาวีชู ဒီစံသူချူမူသာဖွင့်ချစ်တဲ့ဓာတ်တွေဆိုယုံသားလို့ပုံမမိတဲ့များမောင်မပဲရဲ့ရှိပါရဲ့ချူရစ်တော်မတင်ပါဘူးဆိုချစ်လျဲရင်မအမြဲကိုတစ္စာဒီနေတဲ့ဝါချူလွယ်မှုများသူပေးသွားလဲရင်နေကားကားမင်းမရလို့ချစ်စေမောင်ရဲ့ချူ